ရခိုင်တိုင်းဒေသကြီးကမ္ဘလူခရိုင်ပြန်ချရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်ကျန်းမာရေးဦးစီးဌာနတို့ပူးပေါင်းပြီးတွဲလွန်တကွေးကျော်ကချိုတင်ကာဝေးရေးအသိပညာပေးတော်လျှော့အစီအစဉ်ကိုလူထုအခြေပြုဘူဌာနကမ္ဘာမှာဒီမှာနေ့နံနက်ပိုင်းကကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။တွဲလွန်တကွေးကျော်ကချိုတင်ကာဝေးရေးအသိပညာပေးခြင်းနဲ့ပတ်သက်ပြီးငပြားတက်ပြေးဌာနမှာငပြားအင်စပက်တာဦးဇော်ဝင်းကခုလိုပဲပြောပြပါတယ်။တွဲလွန်တကွေးယောဂဟာစင်တကွေးယောဂဇီကာယောဂတို့ဟာအဲ့ဒီချင်းကြိုက်လို့ဖြစ်ရတာပါခင်ဗျာဒီအဲ့ဒီချင်းကတစ်မျိုးတည်းနဲ့ယောဂ၃မျိုးကိုတည်ဆောင်ပေးပါတယ်အဲ့ဒီချင်းဟာရေကြီးရေတက်မိုးရေကန်ဒီမှာအတွင်းမှာရှိတဲ့ရေတွေမှာပေါက်ပွားပြီးမြေကြီးနဲ့ထိစပ်နေသောရေမှာမပေါက်ပါဘူးခွက်ကန်အတွင်းမှာရှိတဲ့မပြည့်တဲ့ခွက်ကန်အတွင်းနံရံဆိုတိုင်းသာကျန်ထန်းတဲ့နေရာတွေမှာဥပပါတယ်ခင်ဗျာရေထဲကိုဓာတ်ရက်မဥပပါဘူးဥရှိတဲ့နေရာကိုရေရောက်မှသာလျင်ပိုးလောက်လန်းဖြစ်ပေါက်ပါတယ်ရေမရောက်ပဲရေမရှိလျင်ရှင်ဥဒီရေပေါင်း400ကျော်တစ်နှစ်ကျော်အခန့်အထိတဘာဝဓာတ်ကိုခံနိုင်ပြီးရေနဲ့တွေ့လျင်ချက်ချင်းဆိုသလိုပေါက်နိုင်ပါတယ်ခင်ဗျာရှင်တကောင်ရဲ့တက်တန်းဟာတလာနီးပါးရှိပြီးရှင်မသာလျင်လူတွေရဲ့သွေးတိရစ္ဆာန်တွေရဲ့သွေးကိုစုပ်ယူပါတယ်ခင်ဗျာရှင်အထီးတွေကတော့လူတွေရဲ့သွေးတိရစ္ဆာန်တွေရဲ့သွေးကိုမစုပ်ကြဘဲနဲ့ပတ်ဝန်းကျင်မှာရှိတဲ့ပန်းဝှီးရည်တွေကိုစုပ်လေစုပ်ထားရှိပါတယ်ခင်ဗျာရှင်မဟာလူရဲ့သွေးတိရစ္ဆာန်ရဲ့သွေးတွေကိုဘာကြောင့်စုပ်ရတာလဲဆိုရင်ရှင်မဟာရှင်ထီးနဲ့တက်တက်လုံးမှာတခါသာမိတ်လက်ပြီးရှင်ဘူဒီရဲ့သွေးများကိုတုတ်သွေးတုတ်ပိုးများကိုတူလောင်ထားလေးရှိပါတယ်၎င်းတုတ်ပိုးများကိုဥလေဥအဖြစ်ပြောင်းမိုးရာအတွက်လူဒီရတော်၎င်းတိရစ္ဆာန်ဒီရတော်၎င်းသွေးကိုစုပ်ယူပြီးတော့မှဥလေဥဒါရှိပါတယ်ခင်ဗျာနှစ်ရက်ချာသုံးရက်ချာတစ်ချိန်ဥဥပါတယ်ခင်ဗျာတခါဥလေရင်ဥလုံးရေ100မှ150ခန့်အထိဥနိုင်ပါတယ်ခင်ဗျာရှင်မတကောင်ဟာသူ့ရဲ့တက်တန်းတန်းတစ်လျှောက်လုံးမှာ4ချိန်5ချိန်ခန့်အထိဥနိုင်တာကိုသိရပါတယ်ခင်ဗျာအဲဒါကြောင့်ရှင်မတကောင်ဟာရှင်အကောင်ရင်400 500 600အထိအောင်ပေါက်ပွားနိုင်တာကိုတွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ဆရာဒါကြောင့်မို့အဲ့ဒီရှင်ဟာနေ့အခါမှာကြိုက်လေကြိုက်တာရှိပါတယ်အဲ့ဒီရှင်ဟာရေကြီးရေတက်မိုးရေကန်အဲ့ဒီရှင်တို့ပေါက်ကြပြန်နေခင်းအခါသူကြိုက်လို့ချင်းအန်တရေကာဝယ်စုအဲ့ဒီချင်းဟာတခြားချင်းတွေနဲ့မတူပါဘူးခင်ဗျာငပြားဖြစ်စေတတ်တဲ့ချင်းဟာညမှာကြိုက်ပါတယ်ဆင်ချေတော်တို့ဂျပန်ဥနော်ရောင်တို့ဖြစ်စေတတ်တဲ့ချင်းဟာညမှာကြိုက်ပါတယ်ဒါပေမဲ့အတွလွန်တုတ်ွေးဖြစ်တဲ့ချင်းကတော့နေခင်းခံမှာကြိုက်တာကိုတွေ့ရပါတယ်ခင်ဗျာအထက်ပေါ်ပြပါချင်းကြိုက်ခံရအောင်ဖြစ်ရတဲ့ယောဂါတာတချို့ကပုဒ္ဒဆေးရှိတယ်တချို့ကပုဒ္ဒဆေးမရှိဘူးတချို့ကကာကွယ်သေးရှိတယ်တချို့ကကာကွယ်သေးလည်းမရှိတာကိုတွေ့ရပါတယ်ငပြားယောဂါပိုးသက်သေးရှိတယ်ဆင်ခြေတော်ယောဂါပိုးသက်သေးရှိတယ်ကာကွယ်သေးရှိတယ်ဒါကြောင့်မို့ငပြားယောဂါတို့ဆင်ခြေတော်ယောဂါတို့ဟာကျွန်တော်တို့ဟာနှိမ်နှင်းလို့အောင်မြင်သလောက်ဖြစ်နေပါပြီပပျောက်လည်းနေပါပြီဟုတ်ကဲ့ပါဆရာတွေးလွန်တုတ်ခွေးဟာနှစ်စဉ်နေတိုင်းကာယောဂါအတွင်ဖြစ်နေရခြင်းဟာပိုးသက်သေးရလည်းမရှိကာကွယ်သေးရလည်းမရှိခြင်းကြောင့်ဖြစ်နေရပါတယ်ဒါကြောင့်သွေးလွန်တုတ်ခွေးယောဂါဖြစ်လာမယ်ဆိုခဲ့ရင်ကျွန်တော်တို့ကပိုးကိုမကုသနိုင်ပါဘူးခင်ဗျာပိုးကိုမကုသနိုင်ဘဲနဲ့ဘာတွေကိုကုရသလဲဆေးဝင်တွေမှာဘလို့ကုရသလဲဆိုရင်လူကိုယ်သာကုနေရပါတယ်ဖျားလျင်ဖျားကြအောင်သွေးလိုရင်သွေးသွင်းပေးရပါတယ်ဒီလိုပဲနာစင်ကဲလို့ခေါ်တဲ့ပြုစုစောင့်ရှောက်ခြင်းနဲ့ပဲကျွန်တော်တို့သွေးလွန်တုတ်ခွေးကိုကုသတိုက်ဖြတ်ပေးနေရပါတယ်ဟုတ်ကဲ့ပါရှင်အဲ့တော့ဒီသွေးလွန်တုတ်ခွေးကိုကျွန်တော်တို့ကမဖြစ်အောင်ဆိုရင်ဘာတွေလုပ်မလဲမိမိအိမ်မှာကြိုတင်ကာကွယ်ဖို့ကိုကိုတိုင်လုပ်လို့ရပါတယ်မိမိကိုတိုင်လုပ်လို့ရပါတယ်မိမိကိုတိုင်လုပ်လို့ရတဲ့ဟာလေးတွေကိုကျွန်တော်တို့ကတင်ပြပေးပါမယ်ခင်ဗျာအဲ့တော့ဘာတွေလုပ်ရမလဲဆိုဖုံးသွွန်လဲစစ်ကျွန်တော်တို့ကလုပ်ပေးရပါမယ်အဲ့တော့ဖုံးသွွန်လဲစစ်လောင်းထောင်ဖွင့်ခတ်ရှင်းမှုတ်မြုပ်ပြုတ်လို့လေကသွေးလွန်တုတ်ခွေးဘေးရန်ကဝေးကြသည်မှာအမှန်ပါကျွန်တော်တို့
Miwa bidu miya alung kemiya. Mimiye pawonjin niya didari ma. Orang la dolo dogui mepi aw. Pondong lezi lobi me solusin di yoga gwinwi ma zula. Adi jaba be kemiya. Ero pondu laga chimo wenai aw yu yu gandu uponta ba me. Tonzo laga yu yu gandu ma shida yu miya gu. Adoma lugu zo yin tombi biya ba me kemiya. Lezo laga. Jiwo ye gan dwe ji ji miya gu lele biya ba me. Sisu la ga jiwo ye gan dwe ma shido ji miya gu atong lu me zo yin po lo la miya gu sikha tuk biya ba me. Po tai jiwo ye gan paya wu nyong ye uru ye atwe ni gu po tai biyo ma chano ruwa sijo biya ba me kam ya. Laung zu la ga jiwo ye gan dwe ma ji miya ma lu le yin ma don nai le yin Cuma bau naya orang jenuh juga, injin way ajarri, diesel ziri gu, langte bilu, ya barik kena. Nada ka, thangju raga, jenuh ru adom lu le pisiri, pisir aburi, mimi ye bauju, mimi ye in dua masih le solusi ni jenuh juga, thangha bame, cuma way naya orang ziri, mawin naya orang thangha bame kena. Penju raga, injang asang, linya orang. Jadi negara ni aku pun agak biasa bahmi kamyah. Jadi orang ruh ya dulu tu gue cinga, alia orang ni mah menerima mah aku cinga. Amma orang ni udah ni dek aduh. Enjang asal alia orang jadi negara pun agak biasa. Nampak cuma bau ni orang, mahu ni itu jauh jaga ni aku, abis ni ni aku agak biasa bahmi kamyah. Di abis ni kat esok lagi. Jalur apa yang ada dia, hujan lalu ada tiga bawa macam bahu. Pondong lese luda laut lali, aju cedu nyai si bahre. Apa isi sura malu ya lah si dia, malu banyak nai nasi dia. Dahu, jalan lalu ada am kuzi cembahu. Nampak, enjang asal cemasi awal tiba cunui siapa? Jalan lalu ada jauh ni ini mah cema awal ni yang tiba ni gua siapa bahme? Nyok adom malu do, jadi ibu cuma ni nai awam mimi mama cha nyok lu tha ba, jadi lu adom malu deh jadi ibu ni deh mah nyok tha mesuhi asim piwa deh. Mau tuh lu dogui yoga piala mesuhi ni, jadi lu ah tuh lu dogui bu si do chin, tadi gang chin, tadi lu dia jadi lu cinta si mau ya ba deh kena, cinta cinta ni ada dah jauh ni ni jadi lu cinta mau lebe, cinta dia si mau lebe, lagapi deh dua. Dah di lepas tu, cuma sih bahu lu, jalan tempat apa aja. Kalau mimi ni dekwa mimi bangun je mah, potong lese lu deh sura, agak tu mah. Potong lese ni lu mesurin, dua lu gue yoga biar ni mah, kagwe nai na, udah ya barai. Dua lu gue deh sahdo cia, lingu macai, amma ngucai deh. Tapi ni dekwa piandan nai naga jalan lu kaiti ya tiang piandan nai ni aduh. Tercakap juga, cint dia awal lama gay. Tercakap juga cint dia mula lama gay. Tu adua jauh, mimi ya juga dia dahgu. Cint tuan tu gue cint anda yang mak kini awal, potong lese lu cint ala yang adika cara lu, jangan ni ne timbal lu barai kena. Tuan tu gue yoga lekan ala gu tibu jangan timbal berasi. Tuan tu gue yoga sura barai lese ini. Mimi ya jenisui, mimi ya keli, mimi ya suyu muiau poli ma. Pian ni ke mesuhi, nama sih ini, pianai marah, caw mesuhi, tulung tu gue pianai marah, bume, pian me, tui ya cuit me, nak hong tui dijau me, cipian le pianai ya eses pian me, anlu sih kopi anlu an me, le cipian le ma ni ya eses keli di cuit la me, si ga le je me. Wan dua lu memeri dua game me, luka main deh me soin di aceh dia, tuilon tu gue lekan awak kena. Okay lah. Elo tuilon tu gue lekan awak jono sila yo awam piawa me soin, nama si caw me so, piabu tu itu esese o an kopi ya, kena gue niza tu si gal leye wan meme luka main deh i aceh, macam tuilon tu gue lekan awalu jono di lo sila yo ni piawa ya si. Okay lah. Di lekan ane ni mimi ya jendui, so mium mui bau lori pihah ni mesuhin. Segan ni ubiat dabo, seyong segan ni ubiat dabo luar barai. No, kalau jono dua lontok gue ni pada lu, nausun ni gongjo ni ne piwa mesuhin.
တွလုံးတုတ်ခွေးယောဂါဟာကုသဇီလည်းမရှိကာကွယ်ဇီလည်းမရှိဖြစ်လာပြီဆိုလို့ရှိရင်ယောဂါကိုကျွန်တော်တို့ကခန္ဓာရင်ရှိအောင်ဆေးရုံဆေးကန်းနေမှာနာစင်ကဲလို့ခေါ်တဲ့ပြုစုဆောင်ရှောက်ရှင်းတဲ့ကုသရတဲ့အတွေ့တွလုံးတုတ်ခွေးဟာအင်မတန်အန္တရာယ်ရှိပါတယ်ဆိုတဲ့အကြောင်းပြောကြားခြင်းနဲ့ကျွန်တော်ညီကိုချုပ်ပေးပါစီခရင်ပြင်ကြရင်နေပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဘူးသူတော်ဒုဗောရရှိစေရေးအတွက်သက်ဆိုင်ရာဌာနဆိုင်ရာအဖွဲ့အစည်းများနဲ့ပူးပေါင်း၍အသိပညာပေးတော်ရှုများဆွေးနွေးပွဲများစပန်ဝိုင်းများသင်တန်းများကိုစင်စင်မပြတ်ဆောင်ရွက်ပေးလျက်ရှိကြောင်းသိရပါသည်ဒီသတင်းကိုပြင်ကြရင်နေပြည်သူဆက်ဆံရေးဦးစီးဌာနကံမြူခရင်ရုံးမှပေးပို့ထားခြင်းဖြစ်ပါသည်